အကျန်ဖက်စစ်အုပ်ချုပ်ရေးကိုတနိုင်ငံလုံးအတိုက်အတာဖြင့်လှေးနေလေအောင်မြင်းဆောင်မကြံသွန်းလန်တိုက်ဖြတ်ကြပါကျွန်တော်တို့ဒီတနစ်တော်သွင်းမှာအဖက်ဖက်ကနေတူးတက်ပြောင်းလဲလာတယ်လို့ကျွန်တော်နဲ့ပြောလိုပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ပေါ်လာမြင်ဟာကျူးတင်ပြင်ဆင်ထားတာမဟုတ်ဘူး။လူအပ်လို့ကျွန်တော်တို့လူတော်လာမြင်စတဲ့ခဲ့တဲ့အချိန်မှာကျွန်တော်တို့တို့ဘာမှမရှိပါဘူး။ငွေလည်းမရှိဘူး။ပစ္စည်းလည်းမရှိဘူး။အခုချိန်မှာတော့ကျွန်တော်တို့တော်တော်များများကိုကျွန်တော်တို့တည်ထောင်နိုင်ခဲ့ပြီဖြစ်ပါတယ်။ EDF ဒီကိုကျွန်တော်တို့ဖိစီနိုင်ခဲ့တယ်လို့ကျွန်တော်တို့အစိုးရအဖွဲ့ရဲ့လုံခြုံရေးမှာချစ်ဆက်လို့ဆောင်ခဲ့ခါမှာတော့ကိုကျွန်တော်တို့အရှိန်ဟုန်နဲ့ရနေပါပြီ။ EDF ကနေပကပတ်ဒီကိလေရောက်တဲ့လက်လက်ဒီလေကျွန်တော်တို့ရှိတဲ့တော့ရှိတယ်ဒီလို့ကျွန်တော်လည်းပြောကြလိုပါလေ။အနီးဟေးဘိုင်ကျွန်တော်တို့အခုချိန်မှာဆိုတော့ကျွန်တော်တို့တော်တော်ကိုအားရစရာပေါ့နော် PDF ဆိုရင်တကြီးပေါင်း300ကျော်လောက်ကျွန်တော်တို့ဖွဲ့စည်းနိုင်ခဲ့ပြီဖြစ်ပါလေမြန်မာနိုင်ငံအနက်မှာပဲကျွန်တော်တို့ပကပခေါ်တဲ့မြို့နယ်အလိုက်ဖွဲ့စည်းထားတဲ့ပြည်သူ့ကော်မတီတပ်ဖွဲ့တဲ့မြို့နယ်150ကျော်မှာကျွန်တော်တို့ဖွဲ့စည်းနိုင်ခဲ့ပြီဖြစ်ပါလေဒါကြောင့်မို့ကျွန်တော်တို့ဒီလိုဖွဲ့စည်းတဲ့နေရာမှာကျန်အားနဲ့ကျွန်တော်တို့လုံလောက်တဲ့အနေထားတော့ရှိလာပါပြီ။ဒါပေမဲ့လက်တက်ပစ္စည်းတွေကတော့မဆုံးသင့်တော့ဘူး။လူအားနဲ့တော့ရှိတဲ့လောက်ရှိပါပြီ။လက်တက်ပစ္စည်းတွေရန်သူကိုချုပ်ခွဲဖို့အပြန်စစ်စင်ရေလို့ဖို့ဆိုတဲ့အားဒီကိုကျွန်တော်တို့ဆက်ပြီးတော့တည်ဆောက်ရမှာဖြစ်ပါလေ။ကျွန်တော်တို့အခက်အခဲဆုံးကတော့သင်တန်းကိုကျွန်တော်တို့ပေးရတာဖြစ်ပါတယ်။တင်တန်းပေးတဲ့ခါမှာလုံခြုံတဲ့နေရာမှာပေးရပါတယ်။နောက်ကသူတို့ရဲ့ပို့တော့ပုံကြခေါ်တဲ့စီကန်ဒီကိုကျွန်တော်တို့တေးတေးချာချာတင်ပေးရပါလေ။စီကန်လိုက်တော့တင်ပေးရတယ်လို့တစ်ဖက်ကချင်းတော့ကခုထဲမှာပဲဒီ PDF တွေလိုက်တာတက်ဖို့လုံဆောင်တက်ဖို့ဆိုတဲ့ဟာကတော်တော်ကိုလက်ချင်ပေးရပါလေ။ကိုတနေ့တွင်းမှာဒီလိုလက်ချင်ပေးနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ချင်းတဲ့ comment လေးတော်ကောင်းလာပါပြီ။အခုတေချာလာတော့ကျွန်တော်တို့ဒီ NUG လက်အောက်မှာရှိတဲ့တရင်တပ်ဖွဲ့တွေဟာစီကံတေဖို့မှုရှိပါလေ။တကယ်တမ်းပြည်သူတို့တောင်းထမ်းဆောင်ခြင်းနဲ့စိတ်ပြည်သူကိုကောက်ဝဲနေဆိုတဲ့ပြည်သူကိုချစ်စိတ်တွေကျွန်တော်တို့တော်များများခိုင်မာနေပြီဆိုတာကိုတော့တွေ့ရပါလေ။ကျွန်တော်တို့အဲ့ဒီလူတွေဆိုရမယ်တော့ပြည်သူလူထုရဲ့ဒုက္ခရောက်မှာကိုမလို့ချင်ပါဘူး။ဒါကြောင့်မလို့စစ်ပွဲကြီးကြီးတွေနဲ့ဆင်နွှဲပြီးတော့အပြစ်တက်မယ်ဆိုတာတခုတည်းနဲ့ကျွန်တော်တို့စဉ်းစားတာမဟုတ်ပါဘူး။တကယ်တော့အမှန်တရားကိုကျွန်တော်တို့သိဆောက်မှာဖြစ်ပါတယ်။ဆိုတော့သူတို့ရဲ့ဘလော့အမှန်တရားဘက်ကိုသူပြောင်းလဲလာမလဲဆိုတဲ့အပေါ်မှာမိုးသိပါတယ်။သူ့အနေနဲ့တော့သူ့ရဲ့စစ်တပ်အုပ်ချုပ်ချက်ကိုဘယ်တော့မှဒီဆုတ်ထားတဲ့လက်ကိုလက်လွတ်မှာမဟုတ်ပါဘူး။ဒါကကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်း90ရဲ့အတွေ့အကြုံတွေကအင်မတန်မှရှင်းပါတယ်။ဒါကြောင့်မလို့သူတို့ကအလျှော့ပေးပြီးတော့ပြည်သူလူထုဘက်ကိုပြည်သူအာဏာကိုပြန်ပေးမယ်ဆိုတာကတော့တိတ်ပြီးတော့မျောလင့်ချက်ထားပါဘူး။သူကိုအဲပညာရှင်တွေပြောတဲ့အတိုင်းဆိုသူတို့နားလေတဲ့စကားနဲ့တော့ပြောရပါလိမ့်မယ်။အဲဒီသူတို့နားလေတဲ့စကားဆိုတာကစစ်လက်လက်နဲ့နဲ့လုံးတဲ့လူကိုလက်လက်နဲ့ကျွန်တော်တို့ပြန်ပြီးတော့သူ့ကိုဆုံးမမှာပဲကျွန်တော်တို့ပြဿနာကိုဖြေရှင်းနိုင်တယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ဒါကြောင့်မလို့ပြည်သူလူထုအနေနဲ့လည်းကျွန်တော်တို့လာမယ့်အချိန်တွေကိုမျှော်မှန်းပြီးတော့ဖြစ်လာနိုင်တဲ့အရာတွေကိုကျွန်တော်တို့ရင်ဆိုင်နိုင်အောင်ခံနိုင်ရရှိအောင်ပြည်သူလူထုအားလုံးကလည်းစိတ်ဓာတ်ကြီးရရ
ပြင်ဆင်ထားဖို့တော့လိုမယ်လို့ကျွန်တော်လည်းနေယူဆပါတယ်သူစစ်စင်တယ်ဆိုတော့ကိုစင်ညာတာတဲ့ကျွန်တော်တို့ဒီသူတို့ရဲ့လုံဆောင်ချက်ဒီကိုကျွန်တော်တို့လှုပ်ရှားလို့မရအောင်ကျွန်တော်တို့လုပ်ရမယ်ဆိုတာကတော့ကျွန်တော်တို့ပြည်သူလူထုကိုအသိပေးတဲ့လေလို့ထင်ပါတယ်သူတို့ဖြင့်သူကခတ်တင်အာနာခိုင်ဆွဲထားဖို့2023အောက်တိုဘာလမှာလိန်လေတဲ့ရွေးကောက်ပွဲကိုလုပ်ဖို့အဲ့ဒါစိုက်ပျက်နေတာတော့ဘယ်ပါတီမှပဲလက်နဲ့ကန်ဖွဲ့စီမှာပဲလူထုဆေးအစောဒီမှာလက်မခံပဲနဲ့ဆန့်ကျင်ဖို့လိုပါတယ်အဲ့ဒါကျွန်တော်တို့အင်တန်ရေးကြီးပါတယ်သူတို့ရဲ့စစ်တပ်အုပ်ချုပ်မှုတစုမရှိအောင်ဒီခုအသက်ရှင်နေတဲ့ဒီ generation ရဲ့လက်ထက်မှာတော့ဒါကိုလုံးဝအမြစ်ကပ်အောင်ကျွန်တော်တို့လုပ်ဖို့ဒါကတော့ declare လုပ်တင်ပါတယ်လို့စစ်ကြီးအရာအကုန်လုံးကိုဒီအခုစစ်သားရေးပေါ်လုပ်နေတဲ့လူတွေကအကုန်လုံးတပ်ပစ်ဖို့ရှင်းပစ်ဖို့ဆိုတဲ့ရည်ချက်တော့မရှိပါဘူး။ဒါပေမဲ့သူတို့ကအမြင်ပြောင်းလဲလာလို့အခုချင်း defectors တွေကျွန်တော်တို့ပြည်သူ့ရေကိုခုံလုံးလာတာအများကြီးရှိလာပါတယ်။ဒီလိုဟာမျိုးအလုံးခုံလုံးလိုက်တာလည်းတစ်ချက်ကျွန်တော်တို့အတွက်အများဆုံးအဖြစ်ရနိုင်ပါတယ်။နောက်တစ်ချက်ကတော့သူတို့ကြားမှာလည်းအမတ်ကိုတိတဲ့စစ်ဘူတချို့ကပြောင်းလဲမှုကိုလုပ်ပြီးမင်းအွန်လိုင်းနဲ့နည်းနည်းတောင်းရှိတဲ့လူတွေကိုပြောင်းလဲလိုက်မယ်ဆိုရင်ဒီနိုင်ငံရဲ့ပြဿနာကတော့ရှင်းသွားပဲလူထုလူချင်းတဲ့အခြေအနေကိုရောက်သွားမယ်လို့ကျွန်တော်လည်းယုံကြည်ပါတယ်ဆရာတို့ပါအခုပိုင်းသားလက်နက်ကိုင်ပြည်ရှိတဲ့ပြည်နယ်ဒီတော်တော်များများမှာရောနောက်ကလည်းကျွန်တော်တို့ရဲ့အလေးပိုင်းမှာရှိတဲ့ဒေတာတွေမှာရောအရင်ကတခါမှမရှိဘူးတဲ့နေရာတွေမှာပြည်သူ PDF တွေကအကုန်လုံးစုမှုထားပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မှာတေချာကိန်းကနဲ့ပြောနေတယ်ပဲရာခိုင်နှုန်းအဖြစ်တော့50ကျော်60လောက်တော့ကျွန်တော်တို့ရဲ့ PDF တွေကစုမှုထားပြီးဖြစ်တယ်ဆိုတာကျွန်တော်တို့ရှင်းရှင်းလင်းလင်းတွေ့ရပါတယ်ဒါကြောင့်မို့ဒီအုတ်ချုပ်တဲ့ဆုံးမတဲ့နေရာမှာကျွန်တော်တို့ဒီတရားတကြီးတွေခံထားတာနောက်ကဒေသံကအုပ်ချုပ်ရေးတွေကိုကျွန်တော်တို့ရေးဆွဲပြီးတော့ရုံးတည်ဖွင့်ပြီးတော့လူထုကိုယ်တိုင်ဦးဆောင်နေတာဒီလည်းအများကြီးဖြစ်နေပြီဖြစ်ပါတယ်ဆိုတော့အလုံးကိုသိရှိအောင်ပြောကြားလိုပါလေဇဂိုင်းနဲ့မွေးဘက်မှာဆိုရင်ကျွန်တော်တို့ခရိုင်ကြီးတွေရှစ်ခရိုင်ဖွင့်ပြီးတော့အဲ့ဒီမှာတရင်ပေါင်းများများစွာကျွန်တော်တို့ဖွဲ့စည်းလှုပ်ရှားနေပြီဖြစ်ပါတယ်။ချင်းချင်းပြောရရင်တို့မှအဲ့ဒီဘက်ကမစိုးမှုနိုင်တော့ပါဘူး။တချို့မြို့နယ်တွေဆိုရင်ရခိုင်နှုန်း95လောက်ထိကျွန်တော်တို့ PDF တွေစုမှုနေတာဖြစ်ပါတယ်။ဒါကြောင့်လို့စာတင်ပေးတာတခါလဲဒီကျမ်းမာရေးနဲ့ပတ်သက်တာလူထုရဲ့လူအပ်ချက်လူမှုရေးတွေကိုကျွန်တော်တို့ကအကုန်လုံးတောင်းဝန်ယူပြီးတော့လုပ်ဆောင်နေပြီဖြစ်တယ်။ဆိုတာအလိုလေသိပြီးသားနေပါပါဒါဆိုစစ်ရေးကကျွန်တော်တို့ခဏကပြောသလိုဘယ်အချိန်မှာဘလောက်ဆိုတာတော့အတိအကျမပြောမယ်လေကျွန်တော်တို့ရဲ့လာမယ့်အချိန်မှာပုံမူပြီးတော့အားကောင်းကောင်းနဲ့ကျွန်တော်တို့နေနေပြီးအလုံးကိုစူးမှုနိုင်အောင်အလေးပဲရောအောက်ပဲရောအကုန်လုံးပေါ့ဗျာရှေ့ပဲရောအဲ့ဒါတွေကိုဒီလိုလူထုရဲ့အုတ်ချုပ်မှုလုံးဝရရှိအောင်ကျွန်တော်တို့ဆက်ပြီးတော့ကျူစာသွားမှာဖြစ်ပါတယ်ဒီလူလူထုကိုဒီလူကကောင်းကောင်းဖြစ်အောင်ရှင်းရှင်းပြရရင်ကျဆုံးနိုင်ငံဖြစ်အောင်ရရှိအောင်ရှိအောင်သူကအဲ့ဒီဘက်ကိုဆွဲခေါ်နေတာဖြစ်ပါတယ်ဒီလူလူထုကဒါကိုသိပြီးတော့အမြန်ဆုံးသူ့ကိုအချိန်တိတ်မပေးဘဲနဲ့သူ့ရဲ့နေရာကနေကျွန်တော်တို့မောင်းထုတ်လိုက်ဖို့အရေးကြီးပါတယ်ဒါကိုအယူကြီးကကျူးစားနေတာဖြစ်ပါလေတာဝန်ရှိတဲ့အစိုးရဖြစ်တဲ့အားလျော်စွာဤသူလူထုနဲ့ပေါင်းပူးပေါင်းပြီးတော့အမြန်ဆုံးသူတို့ကိုဖြေရှားလိုက်ဖို့ဟာအရေးကြီးပါလေနှုတ်မဟုတ်ရင်သူကတော့ဘဒူဘာပြောပြောဘဒူတည်တည်ငတည်မှပြီးရောဆိုတဲ့ပုံစံမျိုးနဲ့သူကလူထုကိုကောင်းကောင်းဒုက္ခပေးနေတာရှင်းရှင်းလင်းလင်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့မှဒီကနေလွတ်အောင်ခို့
ကျွန်တော်တို့ NUG အစိုးရကလည်းပလန်ဒီအများကြီးချထားပါတယ်ဒီလိုအရန်ကိုဒုက္ခရောက်နေတာကိုကူညီနိုင်ဖို့တစ်ဖက်ကတိုက်ပွဲဝင်ပြီးတော့ကြိုးစားနေရတဲ့အချိန်မှာပဲတစ်ဖက်ကလူမှုလူသားချင်းစာနာထောက်ပံ့ရေးအတွက်နိုင်ငံတကာနဲ့ဆက်ဆံပြီးတော့ကူညီနေတာရှိပါတယ်အဲ့မှာစာဝတ်နေရနောက်တကဆေးဝါးနဲ့ပတ်သက်တာနောက်တကနေရထိုင်ရစသဖြင့်အမျိုးစုံကိုကျွန်တော်တို့လုပ်ပေးနေပါတယ်နောက်တစ်ချက်ကတော့လူငယ်တွေရဲ့ပညာရေးနဲ့မဆုံးရှုံးစေချင်တဲ့အတွက်ကြောင့်ကျောင်းတွေကိုကျွန်တော်တို့တောက်လျှောက်ဖွင့်ပြီးတော့မြန်မာနိုင်ငံတော်လုံးမှာကျွန်တော်တို့ NUG အစိုးရအနေနဲ့ကြိုးစားတင် जा ပေးနေတာလည်းရှိပါတယ်ဆိုတာကအဲဒါကကွယ်လာဖြစ်ပါတယ်ဒီလိုချက်ဆုံးနိုင်ငံမရောက်အောင်ကျွန်တော်တို့ NUG အစိုးရကြိုးစားတဲ့နေရာမှာဒီလိုလို့သူအားလုံးရောမိမိနဲ့တတ်နိုင်တဲ့ဘက်ကနေဝိုင်းဝန်းပါဝင်ပေးကြဖို့ကျွန်တော်လည်းလူဆော့ပြပါလေ